အားလုံးပဲမင်္ဂလာပါခင်ဗျာကိုဗီ knowledge ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ပကံတီရဲ့သာသနာအလင်းရောင်လို့ဆိုကြတဲ့ရှင်အရဟံအကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပကံရာဇဝင်အခန်းတင်တဲ့အခန်းနှစ်ကိုတော့ကျွန်တော်ရှေ့ဗီဒီယိုမှာတင်ဆက်ပေးခဲ့ပြီဖြစ်ပါတယ်မစခင်မှာကျွန်တော်တို့ရဲ့ကိုဗီ knowledge channel လေးကို subscribe လုပ်ရသေးတယ်မိတ်ဆွေများ subscribe လုပ်ပေးတော့ဖို့လေးစားစွာတောင်းဆိုလိုက်ပါစီခင်ဗျာဒါဆိုစလိုက်အောင်ဗျာအနောယထာမင်းကြီးလက်ထက်မတိုင်ခင်ကတည်းကပကံမှာဗုဒ္ဓသာသနာဟာရောင်းနှင်းခဲ့ပြီးဖြစ်တယ်လို့ဆိုပါတယ်ဗုဒ္ဓသာသနာကဇေဒီပထိုးများလည်းရှိခဲ့ပြီးဖြစ်ပါတယ်ငကြွယ်နာတော်ဘူဖျားစတဲ့ထူပါဇေဒီများဟာအနောယထာမင်းမတိုင်မီကတည်းကတည်ခဲ့သောဖျားများဖြစ်တယ်လို့တမိုင်းပညာရှင်များကဆိုပါတယ်ရှင်အရဟံလို့ဆိုလိုက်ရင်မြန်မာနိုင်ငံသာသနာရေးမှာအထူးအရေးပါတဲ့ပုဂ္ဂိုလ်ဖြစ်လူအများသိကြပါတယ်ဓမ္မတတိဘွဲ့အမိရှိတဲ့ရှင်အရဟံဟာပထုံပိသားမွန်ယဟန်တပါဖြစ်ပါတယ်။ပကံမှာအကြီးကြီးတို့ကြီးဆုံးနေတဲ့အတွက်အတုအယောင်ဘာသာရေးကိုစစ်မှန်တဲ့ထေရဝါဒဗုဒ္ဓသာသနာနဲ့ပကံပြည်သူပြည်သားတို့ကိုလမ်းမှန်ရောက်စေခဲ့သူလည်းဖြစ်ပါတယ်။ပကံပြည်ကိုမရောက်မီအချိန်များမှာရှင်အရဟံဟာတထုံပိမှာတည်င်းသုံးတော်မူခဲ့ပါတယ်။အဲ့ဒီချိန်ကမြမပြည်အောက်ပိုင်းမွန်တို့ဒေသမှာထေရဝါဒဗုဒ္ဓဘာသာထွန်းကားလျက်ရှိပြီးယဟန်ပညာရှိလူပညာရှိတွေလည်းအင်မတန်ပေါ်များနေခဲ့ပါတယ်။အထုံပြည်မှာပိတကတ်တော်အစုံ30ရှိနေခဲ့ပြီးမြန်မာပြည်အထက်ပိုင်းနဲ့အလယ်ပိုင်းတွေမှာတော့အကြီးကြီးတို့ရဲ့မတန့်ရှင်းတဲ့ဗုဒ္ဓဘာသာပြည့်တို့နဲ့နတ်မွေနဂါစတာတွေကိုကူးကွယ်နေတဲ့အချိန်ကာလလည်းဖြစ်ပါတယ်။ပကံပြည်မှာအကြီးကြီးယဟန်တို့ဟာအကျင့်တိလကင်းမဲ့ပြီးဗုဒ္ဓဘာသာတရားတော်နဲ့စန့်ကျင်တဲ့တရားတွေကိုဟောကြားနေခဲ့ပါတယ်။လူတယောက်ဟာအပြစ်တစ်ခုကိုကျူးလွန်တဲ့အခါမှာတင့်လျော်တဲ့ပြိတ်ကိုရွတ်ဖတ်ရင်အဲ့ဒီအပြစ်ကလွတ်မြောက်နိုင်တယ်လို့ဟောကြားခဲ့ပါတယ်။သူတစ်ပါးအသက်ကိုတတ်တဲ့သူဒီလေတင့်လျော်တဲ့ပြိတ်ကိုရွတ်ဖတ်ခြင်းအားဖြင့်ပါဏာတိပါဒကံကလွတ်မြောက်နိုင်တယ်ဆိုတဲ့အယူမားတွေကိုလည်းဟောကြားခဲ့တယ်လို့ဆိုပါတယ်။မိဘကိုတတ်မိတဲ့သူဖြစ်ရင်တော့ပြိတ်ကိုရွတ်ဖတ်လိုက်ရင်အပြစ်တွေပြေပြောက်သွားနိုင်တယ်လို့ဆိုခဲ့ပါတယ်။လူတိများတဲ့အကြီးကြီးတို့ရဲ့ဆက်ဆုပ်ဖွယ်အကောင်းဆုံးအဓမ္မဝါဒကတော့မင်းမူမတ်ကလန်တန်ပြင်းတထေးစကြွယ်ပြည်သူတို့ရဲ့တာသမီများထိန်းများမင်္ဂလာပြုလုပ်တဲ့အခါပန်ဦးလွတ်တယ်ဆိုတဲ့အယုတ်တရားပဲဖြစ်ပါတယ်။အဲ့ဒီအပြင်အကြီးကြီးယဟန်တို့ဟာတပည့်တပန်းမြောက်များစွာမွေးမြူတာတရေတရက်တောက်စားခြင်းလက်ဝိထိုးခြင်းမြင်းစီခြင်းစတဲ့ယဟန်တိတ်ခါနဲ့မညီတဲ့အရာတွေကိုပြုလုပ်ကြပါတယ်။အဲ့ဒီအကြီးကြီးယဟန်တို့ရဲ့မဟုတ်မတရားလွဲမားနေတဲ့ဝါဒများကြောင့်ပကံပြည်သူပြည်သားတို့ဟာလည်းစာရိတ္တပြက်ပြားလျက်ရှိနေခဲ့ကြပါတော့တယ်။ဒီအကြောင်းအရာတွေကိုသိရှိတော်မူတဲ့ရှင်အရဟံကပကံပြည်သူပြည်သားတို့ကိုတရားစစ်တရားမှန်ဟောကြားလိုတဲ့ဆန္ဒပြင်းပြတော်မူတဲ့အတွက်1056ခုနှစ်မှာပကံပြည်ကိုသာသနာပြုဖို့ရာကြွချီတော်မူလာခဲ့ပါတော့တယ်ခင်ဗျာအချို့သမိုင်းများမှာတော့ဖျားရှင်ဗျာဒိတ်ထားတော်မူခဲ့တဲ့အတိုင်းသာသနာထွန်းလင်းစေရန်လို့ငါယဟန္တာအရှင်မြတ်ကြီးတို့ကတရားမင်းထံသာသနာပြုနိုင်မဲ့သူကိုညီညာတောင်းပန်ပါလို့ဆိုပါတယ်တရားမင်းကလည်းတာဝရင်သာမှာရှိတဲ့နတ်သားတစ်ပါးကိုတောင်းပန်ပြီးပုံနာမဝမ်းမှာတတိတဲစီခဲ့တယ်လို့ဆိုပါတယ်။ဖွားမြင်လာတဲ့အခါမှာတော့တီလဗုဒ္ဓီလို့အမည်ရှိတဲ့ယဟန္တာမြတ်တစ်ပါးကစောင့်ကြံ့မှဆာခဲ့ပြီးအရွယ်ရောက်တဲ့အခါယဟန်ပြုစီခဲ့ပါတယ်။ပိဋကတ်ကျမ်းဂန်တက်မြောက်ပြီးယဟန္တာအဖြစ်ကိုရောက်တဲ့အခါအရဟံဆိုတဲ့အမည်နဲ့ဇဗုဒ္ဓိတ်မြေပြင်လုံးကြော်စောထင်ရှားခဲ့တယ်လို့ဆိုပါတယ်။တန်ပဒီပတိုင်းမှာသာသနာတော်မထွန်းလင်းသေးတဲ့အတွက်အနောယထာမင်းစောလက်ထက်တထုံပြည်မှပကံကိုကြွချီတော်မူလာခဲ့ပါတယ်။ပကံပြည်နဲ့အနီမဝေးတောအုပ်တစ်ခုမှာတည်င်းသုံးနေစဉ်တရားမင်းဟာမုတ်ဆိုးတယောက်ကိုရှင်အရဟံအားမြင်စေခဲ့ပြီးပကံပြည်ကိုပင့်ဆောင်စေခဲ့တာဖြစ်တယ်လို့ဆိုပါတယ်။ပကံပြည်မှာလည်းအနောယထာမင်းနန်းဆန့်နေချိန်ဖြစ်ပြီးအနောယထာမင်းဒီလည်းအကြီးကြီးရဟန်းတို့ရဲ့အယူဝါဒအပြုအမူများကိုဆက်ဆုပ်နေခဲ့ပါတယ်။သို့တော့အကြီးကြီးရဟန်းတို့ဟာပကံပြည်သူပြည်သားများအပေါ်မှာအလွန်ဩစာရှိသူများဖြစ်တာကြောင့်အနောယထာမင်းကြီးဟာလည်းဘာမှမတတ်နိုင်တဲ့အခြေအနေဖြစ်နေခဲ့ပါတယ်။ရှင်အရဟံပကံကိုရောက်ပြီးမကြခင်မှာပဲအနောယထာမင်းကြီးကိုဗုဒ္ဓဘာသာတရားအစစ်မှန်များကိုဟောကြားပြသလျာအနောယထာမင်းကြီးဟာဗုဒ္ဓတရားတော်ကိုအလွန်နှစ်သက်ပွားခဲ့တယ်လို့ဆိုပါတယ်။ရှင်အရဟံကိုလည်းအလွန်ကြည်ညိုပြီးမင်းဆရာအဖြစ်စီကပ်ကိုးကွယ်ထားခဲ့ပါတယ်။သို့တော်လည်းပကံပြည်မှာပိဋကတ်တော်မရှိသေးတဲ့အတွက်သာသနာပြုလုပ်ငန်းအချို့မှာအခက်အခဲတွေနဲ့ကြုံတွေ့နေခဲ့ရပါတော့တယ်။အဲဒါကြောင့်1059ခုနှစ်မှာတထုံပြည်ရှိပ
ီတကတော်များနဲ့အတူကျန်းကန်တက်မွန်ရဟန်းတော်များပကံကိုရောက်လာတဲ့အခါမှာရှင်အရဟံရဲ့သာသနာပြုလုပ်ငန်းများကိုများစွာအထောက်အပံ့ဖြစ်စေခဲ့တယ်လို့ဆိုပါတယ်။အနော်ထာမင်းကလည်းတစ်ဖက်မှာအကြီးကြီးတို့ရဲ့လွမ်းမိုးမှုများကိုနေမျိုးစုံနဲ့တွန်းလှန်ဖျက်ဆီးပြီးအကြီးကြီးကိုင်းကိုဖြိုခွဲနေခဲ့ပါတော့တယ်။အဲဒီချိန်ကစလို့အကြီးကြီးအယူကိုပယ်ရှားကြတဲ့အတွက်အကြီးကြီးတို့ကလည်းလက်လာဘညှော့နှဲလာခဲ့ပြီးရှင်အရဟံကိုရံညိုးကြီးစွာထားခဲ့ကြတယ်လို့ဆိုပါတယ်။အနော်ထာမင်းကြီးကလည်းအကြီးကြီးတို့ရဲ့ရံကိုစိုးရိမ်တော်မူတဲ့အတွက်အကြီးကြီးတို့ကိုအဆောင်အကျပ်များခန့်ထားစောင့်ကြည့်စေခဲ့ပါတယ်။အကြီးကြီး၃ချိန်နဲ့တကွတပည့်လက်သားပေါင်း6000ကျော်တို့ကိုလည်းလူဝတ်လဲစေပြီးအဲမောင်းကိုင်း၊လန်ကိုင်း၊စင်ချီကျုံ၊မြင်းချီကျုံစတဲ့နေရာများမှာလောက်ကင်စေခဲ့ပါတယ်။ရှင်ရဟန်းလည်းသာသနာတော်အားကြီးညိုကျတူများကိုယဟန်ပစဉ်ပြုပေးတော်မူပြီးဗုဒ္ဓသာသနာတော်ကိုတန်ရှင်းထွန်းလင်းစေခဲ့တယ်လို့ဆိုပါတယ်။တဖြည်းဖြည်းဗုဒ္ဓဘာသာကိုတတိုင်းပြည်လုံးကိုးကွယ်လာခဲ့ကြပြီးနောက်ပိုင်းမှာအကြီးကြီးအယူပါတာဟာလည်းပကံပြည်မှာတစတစပျောက်ကွယ်သွားခဲ့ပါတော့တယ်ပကံပြည်ကြီးမှာလည်းသာသနာထွန်းကားတိုးတက်ဝေစီလာတာနဲ့အမျှဖရာကြောင်ကံများဟာလည်းတိုးတက်များပြားလာခဲ့ပါတယ်ဖုန်ကြီးကြောင်များတွင်စာတင်ကြားခြင်းတင်အန်လက်ကျက်ခြင်းတို့ကိုပြုလာတဲ့အတွက်သာသနာတော်ကိုအကြောင်းပြုပြီးပကံပြည်သူပြည်သားများဟာစာပေကဏ္ဍမှာလည်းတိုးတက်ကောင်းမွန်လာခဲ့ပါတယ်ရှင်ရဟန်းရဲ့ကြိုးစားအားထုတ်မှုများကြောင့်ပကံပြည်ဟာဗုဒ္ဓဘာသာတို့ရဲ့အချက်အခြာဖြစ်လာပြီးများစွာသောဇေဒီပထိုးကျောင်းကံများနဲ့လပတင့်တယ်လာစေခဲ့တယ်လို့ဆိုပါရယ်ရှင်ရဟန်းဟာတက်တော် 83 နှစ်ထိတိုင်အောင်အနော်ထာမင်း၊စောလူမင်း၊ကြံစစ်မင်း၊အလောင်းစီသူမင်းစတဲ့မင်းဆက်၄ဆက်တိုင်အောင်ပကံပြည်မှာသာသနာပြုစုပြောထောင်ခဲ့ပါရယ်အဲ့ဒီလုံးနဲ့အလောင်းစီသူမင်းကြီးနန်းဆန်တဲ့နည်းနည်းမြောက်မှာရှင်ရဟန်းပြိဋိနိဗ္ဗာန်ပြုခဲ့ပြီးအရှင်မြတ်ရဲ့ဇာပနာကိုသူရင်တောင်ချီတောင်ပရွာအနောက်မြောက်ဘက်မှာပြုလုပ်ခဲ့ပါတယ်။ရှင်အရဟံရဲ့ဓာတ်တော်မွေတော်တို့ကိုသာပနာထားခဲ့ပြီးကြီးတဲ့ဆောင်စီတီကိုတည်ထားကိုးကွယ်တော်မူခဲ့ပါတယ်ခင်ဗျာ။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။နောက်ဗီဒီယိုမှာလည်းစိတ်ဝင်စားစရာအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးဘေးကခေါင်းလောင်းပုံလေးကိုနှိပ်ပေးသွားပါအောင်ခင်ဗျာ။အားလုံးပဲကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။